ရေချက်ကတော့ဖြောရမယ်ဆိုတော့ကျွန်တော်တို့ပညာရေးအခြေအနေပေါ့နော်ကျွန်တော်ညီမကြည့်မယ်ဆိုရင်လည်းအကြောင်းနဲ့ပြထားတွေ့တယ်ပြီးရင်ပညာရေးနဲ့ပတ်သက်ပြီးတော့ဒီဩဇာပေါ့လူငယ်တွေပဲဖြစ်မိသားစုဝင်တွေပဲဖြစ်အကလုံးပေါ့လူငယ်တစ်ခုတည်းကျွန်တော် focus မထားတာပဲအခြားမိသားစုဝင်တွေပေါ့နော်ပြောမယ်ဆိုရင်ဒီပညာအဓိက first target ကပညာရေးစနစ်တိုးတက်လာမယ်လူနေမှုစနစ်နဲ့မြင့်လာမယ်ပြီးတော့ဆိုရင်ဟိုသာပေါ့လုံနိုင်စွမ်းနဲ့အများကြီးရှိတာပထမဆုံးကကျွန်တော်တို့ရဲ့ target ဒီအဆင်ပြေစေချင်တာလူငယ်တွေကိုပညာတက်စစ်ချင်တယ်ကျွန်တော်ကိုယ်တိုင်ကလည်းအမြဲအသွာလာလုပ်နေတယ်လူငယ်တွေကအလန်းပြောင်းနေကြတာတွေ့အများကြီးထောင်နဲ့ထောင်နဲ့ပေါင်းနေဆိုတော့တောင်းပြီးသွားတယ်ဆွပြောင်းညမှာတောင်းဆိုလည်းပြီးသွားတယ်ဆက်သွားမယ့်လမ်းကမရှိနေဘူးပေါ့နော်တော်တော်များများပေါ့တချို့တရားတွေရတယ်အခွင့်အရေးသာလို့ scholarship ပြကြတာရှိတဲ့အတိုင်းပဲအများရခဲ့တော့ကတော့သွားမယ့်လမ်းကမရှိနေဘူးပေါ့နော်ဒါတွေလည်းကျွန်တော်တို့ကအားပေးချင်တယ်ပေါ့ညီမရေးပမာဆိုလည်းကျွန်တော်တို့ကတက္ကသိုလ်အောင်ပြီးသွားတာအများကြီးကအလုပ်မရှိတာကိုတွေ့နေရတယ်ပေါ့ပြင်တောင်းတချို့တွေဆိုရင်10တန်းမှာပဲထိုင်နေရ5 50မိနစ်ပေါ့ဆိုတော့ stress အရင်ပြီးတာပေါ့ဆိုတော့ဒီလို line မျိုးခေါ်ချင်းဒီသူတို့အတွက်လည်းဒီလူငယ်တွေအတွက်လည်း stress ပေါ့ကြီးတယ်အချိန်အလားဟာတာမကုန်တော့ဘူးပြီးရင်ဒီလိုနိုင်ငံကြီးမှာပညာသင်ခွင့်ရတာဖြစ်တဲ့တော့သူတို့ရဲ့ဘဝတွေတိုးတက်လာမယ်ဆိုတော့ပြီးနောက်တစ်ခုရဲ့ရေမကြကကျွန်တော်တို့ရဲ့ရေမကြကကျွန်တော်တို့ဒီကျွန်တော်အခုလုပ်နေဆိုလူငယ်တွေကိုလည်းကျွန်တော်အများကြီး focus ထားရတယ် target ထားရတာပေါ့နော်အထူးသဖြင့်ဒီကျွန်တော်ဆွေးပြောင်းညီမကြောင်းသားအကြောင်းသူကြောင်းသားတွေကျွန်တော်တို့အများကြီး target ထားရတာပေါ့ကျွန်တော်ရေမကြပါလဲဆိုတော့ဒီဆွေးပြောင်းညီမကြောင်းသူကြောင်းသားတွေကပြောမယ်ဆိုဘဝတွေနာခဲ့ကြတာပေါ့နော်ဘဝတွေအခုချိန်တွေနာနေတယ်တောင်းနေကောင်းမတက်ရဘူးဒီဒီဆရာဆရာမတွေကောင်းလို့ပေါ့နော်အဖွဲ့ကြီးကောင်းလို့ဒီမှာကျောင်းနေဖွင့်ရတယ်ကျောင်းနေတက်ရပေမဲ့လည်းအဆက်တောက်ခွင့်ဆိုတာအရင်နေတယ်ပေါ့ဆိုတော့ဒီလူငယ်တွေကဒီလူလူတွေကကျွန်တော်ကိုယ်တိုင်လည်းဒီလူဘွားသွားခဲ့ဆိုတော့လေကိုခံစားလို့ရတယ်ပြီးလို့ရှင်ဒီလူတွေကဟိုစားပေါ့တစ်ချိန်ချိန်မှာကိုတွေပြောကြမလို့ပင်နဲ့ကိုရဲ့ဒီနယ်ကိုရဲ့မြို့ကိုရဲ့တိုင်းမြို့ကိုရဲ့ဒေသကိုပြန်ကူညီမယ်လို့ကျွန်တော်ကယုံကြည်တယ်အားကြောင့်မလို့ကျွန်တော်ကတော့ဟိုဟိုမဒီဘက်ကိုလည်းကျွန်တော်တို့အတက်နိုင်ဆုံး support တင်လုပ်ပြီးခေါ်နာပါတော့ကျွန်တော်တို့ရဲ့ဒီ main image ကလူတွေအဆင်ပြေသွားမယ်အဆင်ပြေပြီးအနည်းဆုံးတော့သူတယောက်အဆင်ပြေပြီးဆိုသူမိသားစုအဆင်ပြေသွားမယ်သူမိသားစုအဆင်ပြေပြီးဆိုရင်ပတ်ဝန်းကျင်သူရဲ့ပတ်သက်တဲ့အတိုင်းဝန်းရတော့အဆင်ပြေလာမှာပဲဒါရေ manager first manager ပေါ့နော်မိသားစုတွေအဆင်ပြေခြင်းနဲ့စကရီမကြကကျွန်တော်တို့ဒီလိုခေါ်လွားလိုက်တဲ့လူငယ်တွေတဲကလည်းကျွန်တော်တို့ရဲ့အမျိုးလင်းချက်ဒီကိုရီကိုရီးယားသွားပြီးတော့သူတို့တွေမှာ request မလုပ်ပဲနဲ့သူတို့ရဲ့အသိစိတ်လေးနဲ့သူတို့ပညာတွေတင်မယ်ပညာတွေတက်မယ်တစ်ချိန်ချင်းမှာဒီလိုဆွပြောင်းမြန်မာကျောင်းဝန်တွေကိုပြန်လာပြီးတော့တပတ်တလားအကူညီတဲ့လူမျိုးတွေပို့ထုံးပေါက်ပေါ်ပေါက်လာစေချင်တယ်ပေါ့နော်ကျွန်တော်တို့အခုခေါ်ပြနေတာမြန်မာဘက်မှာဆိုကျွန်တော်တို့ Brighter Future မြန်မာလို့ခေါ်တယ်ပေါ့နော်ကုမ္ပဏီနာမည် Brighter Future မြန်မာရှိမယ်ထိုင်ဘက်မှာကျွန်တော်တရားဝင် Regis လောက်ထားတာကတော့ Brighter Future Thailand ဆီမှာပေါ့ဒါ Brighter Future Way ပေါ့နာမည်ကတော့ Brighter Future Way ပဲအဲ့ဒီအနောက်မှာကျွန်တော်မြန်မာပြင်ထိုင်ကျွန်တော်ထည့်တာပေါ့ထိုင်ရဲ့ကျွန်တော် main ချုပ်ကတော့မဲဆောက်မှာရှိတယ်ထိုင်ချုပ်ကတော့မဲဆောက်မှာရှိမယ်ကျွန်တော်မှာထိုင်ဝန်ထမ်းတွေရှိမယ်ပေါ့နော်ပြီးလို့ရှိရင်အဆောင်ရှိမယ်ပေါ့အဆောင်ကအဓိကရေမှတ်ချက်တွေကျွန်တော်စာချက်အဆောင်တပေါ်မျိုးပေါ့ freelancer ကအရန်ခါတာဖြစ်တဲ့တော့ကျွန်တော်တို့ကအဆောင်ထားထားပေးတဲ့စာမနဲ့နေ့လည်ညနေပါတရက်ကိုအနည်းဆုံး900နဲ့900တောင်းတောင်းတာလေးလုပ်နေကြတာပေါ့နော်ဆိုတော့ကျွန်တော်ကခုနပြောမယ်ဆွေးပြောညမှာတောင်းဆိုညပြောမယ်လေကျွန်တော်တို့ကလူအကန့်အသတ်လူမျိုးဘာသာမခွဲခြားအသက်အပိုင်မခွဲခြားအကုန်လုံးကလက်ခံတယ်ဆိုတော့ဒါပေမဲ့ဒီမက်ဆောက်ထိုင်းနိုင်ငံတွင်မှာတော့ဒီဆွေးညမှာတောင်းနေရဟုတ်ပေါ့ပို့ပြီးတော့များတာပေါ့ပြီးတော့ရန်ကုန်ကတော့ညမှာပြည်ရတော့အနေနဲ့ကလာတဲ့လူလည်းရှိတယ်ဗောမိသားစုတွေဘာလို့ vocational တောင်းကကျွန်တော်တို့အသက်ကသက်မရှိဘူးလေဆိုတော့အသက်50 55ကြီးလဲသွားလို့ရနေတယ်ပေါ့နော်ဆိုတော့တောင်းသားတွေချိတ်ချင်နေပါတယ်ဆိုတော့ကျွန်တော်ညမှာမှာဆိုရင် Brighter Future ညမှာဆိုရင် Twitch မှာ Facebook မှာရေးလို့ရှိရင်ပေါ့တယ်ပေါ့ထိုင်းမှာဆိုရင်လည်း Brighter Future Thailand ဆိုပြီးတော့ပေါ့တယ်ပေါ့နော်ဒီမဲဆောက်မှာဆိုတော့မဲဆောက်ရုံလည်းလက်လေကြလို့ရတာပေါ့နော်ကျွန်တော်စားခဲ့တာတစ်နှစ်ကြော်ရှိပြီပေါ့တစ်နှစ်ခွဲလောက်ရှိပြီပေါ့နော်အခုနေဆိုရင်တွတ်မယ်ဆိုရင်လေဒီဖင်လန်ကိုပညာတော်တင်ခေါ်နေတာပေါ့နော်အရင်ကတော့ကျွန်တော်ကိုယ်စားလှယ်အနေနဲ့သွားခဲ့ပေမဲ့အခုလာတဲ့တရနေ့တလပိုင်းကစပြီးကျွန်တော်တို့ကကိုယ်တိုင်အเจ้าနည်းနဲ့ချစ်ပြီးတော့ခေါ်ပြတာမျိုးတွေလုပ်ခဲ့တာပေါ့နော်ကျွန်တော်ကတော့ဒီ Brighter Future CEO ပေါ့ပြီးလို့ရှိရင်အနယ်ဖက်ဖက်ဟိုတော့ဥစားပေါ့ management လောက်တာပေါ့เนาะအဓိက main ကတော့ကျွန်တော်အကြောင်းနေချိတ်ဆက်တယ်အကြောင်းနေဆက်သွယ်တယ်ပြီးလို့ရှိရင်ဒီဒီအဆောင်နေကိစ္စอ่ะပေါ့เนาะကျောင်းဒီ register ဘိုင်းကိစ္စဝင်နေတဲ့စကားပြောတဲ့အပိုင်းမှာ management ဘိုင်းတော့ခိုင်းပြောတာပေါ့ပြီးရင်ဒီကြားမှာအခုလောလောဆယ်ကျွန်တော်တို့ကဆရာဆရာမပြည့်နေတဲ့အပေါ်မှာကျွန်တော်ကိုယ်တိုင်ကလည်းဒီ ground မှာ ground ကိုကျွန်တော်ကစဉ်းစားပေါ့ကျွန်တော်အပေါ်ကနေဟိုအခြေခံ ठी ကိုအကုန်လုံးတော့လောလောဆယ်ခိုင်းပြောထားတာပေါ့เนาะဒါပေမဲ့ကျွန်တော်တို့မှာ
ဒီအခုနောက်ပိုင်းဆိုရင်ဆက်ဆံမတွေများလာပြီဒီနေ့ပြားတဲ့ဆက်ဆံမလာပြီဆိုတော့ကျွန်တော်လွတ်လွတ်ရရဟာလုပ်ပြီးတော့အဓိက main ကင်သွားမှာကဒီကြောင်းလည်းချိန်တာဟာရယ်ပြီးလို့ရှင်ဒီ level test စတဲ့အပိုင်းပေါ့နော်ဒီ film ဘာသာစကားကို level test စတဲ့အပိုင်းလည်းကျွန်တော်ယူထားတာပေါ့နော်ဆိုတော့ကျွန်တော်ကအရင်စစ်ပြီးမှအဆင်ပြေတဲ့ဆိုမှကျွန်တော်ကအစိုးရတိမဲ့ပြု film ဆရာမနဲ့တဆင့်ပြန်စစ်ပြတာမျိုးတွေကျွန်တော်လုပ်တာပေါ့နော်ဆိုတော့အရင်သွင်းမိအရင်ချင်းမိတယ်ဆိုရင်ကျွန်တော်စစ်လို့အဆင်ပြေတယ်ဆိုရင် level test ပြဖြစ်တယ်ပေါ့ interview တွေပြဝင်တယ်ပေါ့နော်ဆိုတော့ဒီအပိုင်းလည်းကျွန်တော်ခိုင်တာပေါ့တောင်းတနေ့မှာဘယ်နှခါခေါ်လဲဆိုတော့ကျွန်တော်တို့က num store နေနဲ့ခေါ်ပေးနေတာပေါ့။ဘာကြောင့်လဲဆိုတော့ film ဘာသာစကားကကျွန်တော်အနည်းဆုံး၄လ prepare လုပ်ရတယ်နော်။အဲ၄လဆိုတာက level တစ်ခုပေါ့နော်။ဒီအဲ့ဒါကတော့ line လောလောဆယ်တစ်ခုပဲရှိသေးတယ်။၄လတင်ပြီးသွားတဲ့ဟာ၄လတော်တော်တင်ပြီးသွားတဲ့ဟာက तू က nurse aid ပေါ့နော်။ तू နာပြုအခု license မဲ့ तू နာပြုအခုနဲ့ဝင်တာပေါ့။ဒါပေမဲ့ diploma နဲ့တန်းသွားမယ်ပေါ့။၃နှစ် visa နဲ့တန်းသွားခြင်းနဲ့ဆိုရင်တော့အဲ့ဒါကျွန်တော် B1 ထိသွားရတယ်။ तू ကတော့အနည်းဆုံး level ကိုပေါ့နော်။အာ6လအထက်တင်ရမယ်ပေါ့။6လဆိုတာတော်တော်လေးအနိုင်လောက်အောင်မစတကယ်နေတိုင်းလို့ motivation ရှိမှလား6လနဲ့ဒီ B1 ဆိုတော့ရမှာ။အာဘီဝရဖို့ဆိုတော့ကျွန်တော်10လကပြေးမလို့ပေါ့နော်ဆိုတော့10လကပြေးမလို့ဆိုတော့စာတော့နေ့တိုင်း run နိုင်မယ်ပေါ့ကျွန်တော်အဆောင်ကလေးတချို့ဆိုရင်စာနေ့တိုင်း run အောင်မှ level မမီချင်တာရှိတာပေါ့အဲ့ရှင်းကြောင့်ဆိုကျွန်တော်တို့ကဘလုံးနီးမိုးနဲ့ဆွဲတင်လို့ရမယ်ဆိုတော့ဒါနှိပေါင်းဆိုတော့ကျွန်တော်လောက်ရတာပေါ့နော်ဆိုတော့တောင်းကတော့ nurse တောင်းကတော့တနေ့မှာတော့ copy နေတာကတကယ်က freelance ဆိုအစိုးရတောင်းနေ copy တနေ့မှာဆိုရင်3ခေါက်ဖြစ်လဲဖြစ်လဲ4ခေါက်ဖြစ်လဲဖြစ်လဲဈာမှာလဲကျွန်တော်ရံပင်ရတာစောက်ရတာခေါက်တည်းရှိတယ်ကျွန်တော်ဆိုနှစ်ကနေ4ခေါက်တိဖြစ်နိုင်တယ်ပေါ့တောင်းခေါ်တွေကဒါပေမဲ့ကျွန်တော်တို့ဒီ program join လာတာကကျွန်တော်တို့ဟုတ် join ထားလို့ရတာပေါ့နော် join ပြီးတော့နာမည်ဆင်းသွင်းထားလို့ရတာ freelancer ကိုပုံမှန်သင်သွားလို့ရတယ်ပေါ့ကျွန်တော်ကတော့အများကြီးလူတွေ recommend ပေးတာကဆိုတော့ဒီလူတွေကျွန်တော် recommend ပေးတာကဗာလဲဆိုတော့ကျွန်တော် program အမျိုးမျိုးရှိတယ်နော်အာ program အမျိုးရှိတယ်ဒီခေါ်ပေးတဲ့အတောင်းခေါ်တာအမျိုးမျိုးရှိတယ်တကွန်ကြားစိတ်ကလည်းမတူတာတွေရှိတယ်ဆိုတော့တချို့တရားလည်းကွန်ကြားစိတ်အခုတက်နိုင်တယ်အာနောက်မှတက်နိုင်မှလည်းရှိတယ်ဆိုတော့ကျွန်တော်တို့ကဗာ recommend ပေးလဲဆိုတော့တကယ် freelancer သွားဖို့ target ထားတာတယ်တကယ်သွားချင်တယ်ဆိုရင်အာဒီ program ဒီမှာ join နေပဲနဲ့လေကိုယ့်ဖန်တော့ freelancer ကိုလေ့လာသွားလို့ရတယ်ဆိုတော့ဒီလောလောဆယ်ပေါ့ကို prepare လုပ်တဲ့အချိန်မှာ freelancer ကို subscribe လုပ်သွားလို့ရကျွန်တော်ဆိုရင် meme sharing meme sharing YouTube မှာဆို meme sharing ရလာလို့ဆို meme sharing မှာလည်းကျွန်တော် lesson တွေကိုကျွန်တော်သင်ထားပေးတဲ့ lesson တွေကို video နဲ့ public သင်ထားပေးတာပေါ့နော်ဒါတွေကိုစပြီးတော့ subscribe တွေနဲ့လေ့လာသွားလို့ရတယ်ဆိုတော့ level တစ်ခုကိုအရင် online နေစမ်းကြည့်လိုက်အာတကယ်အဆင်ပြေလားငါတကယ်လုံးနိုင်လားအာတကယ်သွားချင်တဲ့စိတ်ရှိလားကိုကိုကိုအရင်မေးစစ်ချင်းတယ်ပေါ့နော်အာကိုကိုအရင်မေးချင်းတကယ်စိတ်ပါတယ်တကယ်လုံနိုင်တယ်တကယ်သွားမယ်ဆိုမှအခုကျွန်တော်တို့အခက်ခဲတချို့တဆိုအခက်ခဲပါတယ်တွေ့ရတယ်ဆိုတော့တကယ်ရဲ့ join မိမလမ်းတဝက်နဲ့ပေါ့နော်ရက်လိုက်ရတာမျိုးတွေရှိတယ်အဆက်မလုံနိုင်ဘူးပေါ့အဲ့လိုဆိုမိသားစုအချင်းတွေကြောင့်အလုတ်ကိုက်အချင်းတွေကြောင့်ဟိုစားပေါ့နော်ဒီစားတယ်မလုံနိုင်တာလေမိသားစုအချင်းတွေကြောင့်စားလို့ပို့အချင်းမရတာတွေဆိုတော့အဲ့လိုမျိုးဆိုတော့တတ်မှတ်ထားတဲ့အချင်းတွေပို့ပြီးနောက်ချသွားတာတွေအခက်ခဲတွေအများကြီးတွေ့ရတာပေါ့ဒါတွေကျွန်တော်ငကူကလည်းပြောတယ်အခက်ခဲဆိုတာရှိမယ်သွားတဲ့လမ်းမှာပေါ့နော်ဘာသာစကားဆိုပြီးဘာသာစကားမှမလွယ်နေဘူးဆိုတော့ကျွန်တော်တို့သွားမယ်ဆိုအရင်ဆုံးလေ့လာကြည့် online class တွေရှိတယ်လေ့လာကြည့်ကိုအဆင်ပြေတယ်တကယ်စူးစမ်းမယ်အချိန်ပေးနိုင်မယ်ဆိုရင်တော့ရတယ်ပေါ့နော်ဆိုကျွန်တော်တို့အများပြောနေပေါ့ online ကဒီအခြားကလာတဲ့လူတွေပေါ့ဆိုတော့ကျွန်တော်တို့ဒီဥပမာဆိုဒီ time back ကကျွန်တော်အဆောင်ရှိတဲ့အတွက် time ဆွေးလောင်းညီမတွေကအကြောင်းတိုင်းရတော့ကျွန်တော်ရှင်းတယ်။ဘာလို့အဆောင်မှနေပြီးဘာလို့မှပြီးမလုပ်တာနော်။ထမင်းလာမှကျွန်တော်တို့ support မှုငားပေးထားတာပြတာဖြစ်တဲ့အတွက်တို့ကစာဦးပဲမနေ့နေ့လည်းညနေ run နေရတာပေါ့။ဆိုတော့စာ run ပြီးတော့တောင်းရတဲ့ခေါ်တဲ့ချိန်နဲ့တိုးလာပြီးဆိုရင်ဟိုသာပါ level မီတဲ့လူကြတော့လေရှောက်ပြီးတော့သွားကြတာပေါ့နော်။ဆိုတော့အကန့်အသတ်ရမရှိနေဘူးပေါ့။ဘယ်လောက်ဘယ်လောက်ခေါ်လဲဆိုတာဒါပဲအနည်းဆုံး2ခေါက်နဲ့4ခေါက်ဆိုတာလည်းမနည်းဘူးလေနော်။โอเคကျွန်တော်တို့အခုသွားတဲ့ဆိုတာအကြောင်းနဲ့သွားတာအရင်ကကျွန်တော်ပြောသလိုပဲလေပတ်စမဆိုနေ့ကျွန်တော် train ခဲ့တာကကျွန်တော်ရဲ့ image အလုံးနဲ့ခေါ်ဖို့ train ခဲ့တာဒါပေမဲ့အလုံးနဲ့ခေါ်တာ feeling အစိုးရရဲ့ဘာလဲဆိုတော့သူတို့ရဲ့ policy ကဘာလဲဆိုတော့သူတို့နိုင်ငံထဲမှာရှိတဲ့အလုံးလက်မဲ့တွေကိုအရင်ဦးစားပေးခြင်းနဲ့ policy ရှိနေတယ်ဆိုတော့တခြားနိုင်ငံလာမယ်ဆိုရင်တကယ်တည်းဒီအလုံးကဒီနိုင်ငံမှာအလုံးသမားခေါ်လို့မရလို့ခေါ်တဲ့အလုံးပဲဖြစ်နေရမယ်ဆိုတော့အကြောင်းကျွန်တော်တို့အရင်ကဆိုသူနာပြုတ်ကိုတနေ့လောက်ခေါ်တစ်ခါလောက်ခေါ်ဖြစ်တယ်အများ28ရောက်ကျွန်တော်ခေါ်လိုက်တယ်ပေါ့နော်အလုံးတွေပေါ့နော်ဆိုတော့အဲ့နောက်ပိုင်းအစိုးရက policy ပြောင်းချလိုက်ရောအဲသူနာပြုတ်ကိုဒီဆိုရင်အလုံးမျိုးတွေကနေဆုံးပြတ်ပိုက်ခွင့်မရှိတော့ဘူးသူတို့ကခါလဲနေတွေနေတွေနေလောက်လိုက်တာပေါ့နော်စုပေါင်းလိုက်တော့ဆိုရင်ခတ်သွားတော့အကောင်နဲ့ပြင်လာတာပေါ့အကောင်နဲ့ခေါ်တော့ဆိုတာကအကောင်တစ်နှစ်တက်ရမယ်ဆိုရင်လည်းဖတ်ထိုင်လုပ်လို့ရတယ်
ဒါပေမဲ့ကျွန်တော်တို့အမြဲပြောခဲ့တယ်ပေါ့နော်ကျောင်းတက်ဖို့သွားတယ်ဖရီးလန်ဆာရမှဟိုမှာကအလုပ်ရမှာဖြစ်တဲ့အတွက်အာပထမ3လနဲ့6လကတော့ဖတ်ထိုင်လုပ်ဖို့မမျှော်လင့်နဲ့ဆိုတော့အဲ့ဒီဖတ်ထိုင်လုပ်ဖို့အရင်ကြီးမစိုးစားဘူးနော်ဘတ်ဂျက်တော့ဒီစာအုပ်ညီတော့ဘတ်ဂျက်တည်သွားစီချင်တယ်ဘာလို့ဆိုတော့ဟိုရလို့ရှိရင်ကျွန်တော်တို့ကအလုပ်ပဲလုပ်ရမှာလားစာပဲတင်ရမှာလားအလုပ်တွေပဲစာနေအချိန်ကြီးကုန်နေတော့ဖရီးလန်စကားလည်းမတိုးတက်အလုပ်ကလည်းမရနှစ်ခုလုံးဟိုမြောက်ဒီမြောက်ဖြစ်မှာဖြစ်တော့ကျွန်တော်တို့အလုပ်လက်တွေ့ဆင်းတဲ့နေရာမှာကျွန်တော်ကွိုင်းတက်ရောအလုပ်လက်တွေ့ရဒီဘာလဲဒီကိုစီနီယာဒီပါရီကကိုသိမကြိုက်တာမျိုးတွေဘာသာစကားသိမပြောနိုင်ဘူးသူကအရင်ကအချိန်မပေးနိုင်ဘူးမကူညီနိုင်တာမျိုးတွေဆိုတော့အလုပ်လက်တွေ့မှာကျွန်တော်အခက်အခဲသွားကြုံတာမျိုးရှိရတယ်ဆိုတော့ကျွန်တော်ကြောင်းနဲ့သွားမယ်ဆိုအနည်းဆုံးတစ်နှစ်ကိုကြောင်းနဲ့ focus လုပ်နိုင်မယ်ဆိုအကောင်းဆုံးပဲအဲဒါပေမဲ့နားလည်တဲ့တစ်ဖက်မှာ limit တောက်စုဒီပါရီလာတယ်အဲ budget အရင်မနိုင်ပါဘူးဆိုတော့လုပ်ရမယ်ဆိုတော့လုပ်ပေါ့နော်အလုပ်စူးစမ်းစာပြီးလုပ်လို့ရတာပေါ့အာကျောင်းသားဗီဇာတကြချင်းသူကကျောင်းသားဗီဇာထဲမှာတွဲပါဗီဇာဒီဘက်ကိုနိုင်30လုံးလို့ရတယ်ဆိုတော့မိသားစုနဲ့သွားလို့ရတော့လေကျောင်းဆောက်မှာဆိုဥပမာမိသားစုတွေမှာတာမိတွေပါနေပါလို့ဆိုရင်မိသားစုတွေမှာအမေမဟုတ်ရင်အဖေကတယောက် try လို့ရှိရင်မိသားစုတို့လို့တွဲခေါ်သွားလို့ရတယ်ဆိုတော့အဲ့ဒီမိသားစုဝင်နေကြတော့လေအလုပ်အကန့်အသတ်မရှိပေါ့အတက်တလားလုပ်လို့ရတယ်နိုင်ရင်ကန့်အသတ်မရှိပေါ့မိသားစုဝင်နေကြတော့လေဒါပေမဲ့ကျောင်းသားတွေနဲ့သွားလို့ကလည်းအနိုင်30ပဲဘာကြောင့်သူတို့ကလည်းမကန့်သက်ထားတာဆိုတော့ကျောင်းသားတွေကိုစာလုံးစစ်ချင်းလို့ focus ထားချင်းချင်းလို့အလုပ်ကိုအများကြီးပြင်လို့ထားပါပေါ့နော်ဆိုတော့အလုပ်ကိုဒီတောင်းကိုတစ်နှစ်ကိုတတိယတက်ပြီးမှအလုပ်လုပ်မယ်ဆိုရင်လည်းအဆင်ပြေတယ်အနည်းဆုံးကတော့တောင်းတစ်နှစ်တက်ပြီးရင်တော့ဖတ်ထိုင်ရှာတော့လွယ်တယ်ဟိုကျွန်တော်တို့ခေါ်တဲ့ Nurse Aid ဆိုရင်သူရအားသာချက်က Nurse Aid ပြီးသွားပြီဆိုရင်အစိုးရအတိအမဲ့ပြုတဲ့စာရွက်တွေတစ်ခုထွက်လာမယ်အဲ့ဒါနဲ့ကျွန်တော်တို့က4ထိုင်လဲရှောက်လို့ရတယ်လို့ဖတ်ထိုင်လဲရှောက်လို့ရတယ်တောင်းတက်ပြီးအလုပ်လုပ်သွားတယ်လို့တောင်းမဲ့ဆက်တက်သွားလို့ရတယ်ဆိုတော့ရွေးတဲ့ land တွေအများကြီးရှိသွားတာပေါ့နော်ဒီ Nurse Aid နဲ့သွားတဲ့လူတွေကဆိုတော့တစ်နှစ်ပြီးလို့ရှိရင်အလုပ်ကတော့အနည်းနဲ့မြန်ရမယ်ကိုနေရာမရွေးဘူးဘာသာစကားရတယ်ဆိုရင်အလုပ်ပဲ4ထိုင်လုပ်လိုက်မှာလားဒါမှမဟုတ်ရှင်လေအလုပ်ကိုလုပ်ရင်းနဲ့ចောင်းတက်မှာလားဒါမှမဟုတ်ရှင်လေចောင်းတစ်ခုတည်းပဲကိုတက်မှာလားဆိုတော့ယူတဲ့လမ်းကတော့ရှိတာပေါ့နော်ကျွန်တော်တို့အနေနဲ့ကအခုလောလောဆယ်ကတော့အဓိကသွားနေတော့ YouTube program သွားနေမှာ YouTube ပုံမှန်တိုင်းသွားလို့ဆိုတော့ဒီကုန်ကျစရိတ်က browse ရှိလို့ဆိုတော့ကျွန်တော် page မှာလည်းတင်ထားပေးတယ်ပေါ့နော် branded page မှာပြောင်းတင်ထားပေးတယ်ကုန်ကျစရိတ်ပတ်သက်ပြီးကကျွန်တော် line တစ်ခု꿰သွားတာပြည့်တယ်ဆိုတော့ကုန်ကျစရိတ်လည်းမတူနေဘူးဆိုတော့ဒါတွေအသေးသေးချုပ်ရမယ်ဆိုတော့ကျွန်တော်တို့မှာဆိုအခုဆိုရင် upfront နဲ့ကို upfront ကိုသွားရတာဟာလေးရှိမယ်ဆိုတော့တယောက်တစ်မှာလည်း join လာလေးရှိတယ်ပေါ့ဆိုတော့ဒီဒီဘက်ပေါ်ပါပါနော်အခွင့်အရေးသွားတာဟာဆိုရင်ကျွန်တော်ဒီဆွေပြောင်းညမှာအကြောင်းပဒီမက်ဆော့ဘက်ကဆွေပြောင်းညမှာအကြောင်းရင်းမဟုတ်တခြားမှာပြလာလို့ပါလေသွားလို့ဆိုရင်ကျွန်တော်တို့အခွင့်အရေးသွားတာဟာဆိုရင် NS8 နဲ့ပေါ့ Open ဟာဆိုကျွန်တော်တို့ကယူရို6000ပေါ့ယူရတာရှိတယ်ပေါ့အဲ့ဒီယူရို6000မှာဆိုရင်ဘာပါမလဲဆိုတော့ဒီ language train လုပ်ပေးတာတွေပါမယ်ပြီးလို့ဆိုရင်အင်ဒီပြန်လက်မှတ် visa ကပြီးလို့ဆိုရင်ဒီ insurance ကပေါ့ပြီးလို့ဆိုရင်ဘန်ကောက်သွားတာ appointment လုပ်ပေးတာ visa တင်ပေးတာဆိုတော့ဘန်ကောက်မှာတင်ရတဲ့ဥစားပေါ့မက်ဆော့နဲ့ဘန်ကောက်တက်ပြီး visa ဆင်ပြန်ဆင်လာအဲ့ဒီကအကလို့အပြီးစီးပါထားတာပေါ့နော်ဒီ visa ချတဲ့အတိပေါ့ extra တော့မှာပါ visa ပေါ့မပါတာကဒီ show money ပိုင်းပဲပေါ့ဒီ film ကိုယူသွားရမယ် show money တခုပဲပါတာပေါ့နော်အမပါတာပေါ့နော်အဲ့ဒီ show money ကလည်းနှစ်ခု꿰ပြန်ရောကျွန်တော်တို့ចောင်းနေရဖတ်နေចောင်းနေရတချို့ចောင်းကအဆောင်နေထိုင်ဝင်ပေးတယ်လေနော်အစားဗာလဲចောင်းကအဆောင်ပေးတယ်အဆောင်ပေးတဲ့ចောင်းသားကြတော့လည်းသူတို့ show money ကို3000ပဲပြရမယ်အဆောင်မပေးတဲ့ចောင်းက show money 9000ပြရမယ်အဲ့ဒီပိုင်းမှာလည်းနည်းနည်းကွာသွားပေါ့နော် show money ပေးမှုမပေးမှုပဲပေါ့နော်အာ scholarship ဘက်ကကျွန်တော်တို့မှာလော့စရာတော့မရှိသေးဘူးကျွန်တော်ကိုယ်တိုင်ကလည်းတအားဒီ scholarship နဲ့အစီအစဉ်ကိုကျွန်တော်တို့ကrun mode တော့စူးစမ်းသေးပေါ့။အဲဆိုတော့ဒီ scholarship ပိုင်းဆိုတာကဒီဗာလဲဘယ်လိုမျိုးနည်းနဲ့သွားမှာပေါ့။တကယ်ပဲလုံးဝပဲစေတနာစင်နေတဲ့တကယ်စူးစမ်းတဲ့လူတွေတကယ်ကလုံးဝပေါ့နော်အဆင်မပြေဘူး။အစားစူးစမ်းတဲ့လူတွေကိုစေတနာစင်နေတဲ့ကောဒီဗာလဲ budget တစ်ခုထုတ်ပေးပြီးတော့ scholarship နဲ့ခေါ်ပေးမလားပေါ့။ဒါမှမဟုတ်ရှင်လဲကျွန်တော်တို့ဒီကျောင်းသားတွေကိုဒီပေါ့ကျောင်းသားချင်းငွေတွေပေါ်မျိုးနဲ့သွားလို့ရမလားပေါ့။ဆိုတော့ဒီပိုင်းဆိုတာကျွန်တော်တို့ကနည်းနည်းတော့ဝေးတရပါပေါ့နော်။လုံးဝတော့အစီအစဉ်ဆွဲနေတာပေါ့နော်။ဘာသာ join တင်းလဲဆိုတော့ကျွန်တော်တို့အထူးသဖြင့်ကျွန်တော်တို့ကိုယ်တိုင်ကလည်းတွေ့တယ်နော်ကျွန်တော်တို့ရဲ့အတိုင်းဝိုင်းမှာကျွန်တော်တို့ចောင်းသူចောင်းတဲ့သူငယ်ချင်းအတိုင်းဝိုင်းမှာဆိုထိုင်းတက္ကသိုလ်ပြီးပါလို့အများကြီးရှိတယ်ပြီးပြီးတော့ဘာလို့မှမရနိုင်ဘူးဘာလို့မှမရနိုင်ဘူးပေါ့နော်အာ online ဈေးကောင်းလား online ဈေးကောင်းတဲ့လူနဲ့အိမ်မှာထိုင်စားတဲ့လူနဲ့ဒီ NGO ပဲဝင်လုပ်ရတဲ့လူနဲ့နော်အာဘာမှလုံးမရနိုင်ဘူးပြီးတော့ဒီတက္ကသိုလ်သူတို့တက်လိုက်တာဘလောက်ကုန်သွားလဲဆိုအများကြီးကုန်တယ်အဒိုနေရကူဒိုနေရပါကူညီ scholarship ရတဲ့လူကလည်း scholarship လိုက်ဆက်ကုန်တာပဲခုခဏကိုတက်လူကလည်းတက်လိုက်ကုန်တာပဲပတ်စံအများကြီးကုန်ပြီးအကုန်ခံနေမဲ့စားပေါ့နော်အာဒီနိုင်ငံနဲ့ဒီဖိလနိုင်ငံရဲ့အားသာချက်တွေကျွန်တော်တို့ကြည့်ရတာပေါ့မဟုတ်လားဆိုတော့ဒီအားသာချက်ကြည့်မယ်ဆိုရင် education ဘက်ကလုံးဝနိုင်ရှင်လို့မရတာအပိုင်းဖြစ်သွားပြီလေသူကကမ္ဘာမှာနံပါတ်1ကိုယူလာတာ education နဲ့ education ဘက်နဲ့ပတ်သက်လာပြီဆိုရင်
ပြီးလို့စင်နောက်တစ်ခုပြကြည့်မယ်ဆိုလည်းဟိုမှာကဖိလမ်မှာကအကြောင်းပြီးသွားပြီဆိုရင်အာမခံကြရှိတယ်အတူလက်မနဲ့ကကြောင်းဆောင်လုံးဆောင်မယ်ဆိုရင်တနေရာမဟုတ်တနေရာရတယ်အစိုးရကအဲ့ဒီကျောင်းနဲ့ကျောင်းစနစ်ကိုချုပ်ထားတာကျောင်းတစ်ကျောင်းပြီးသွားပြီဆိုရင်ဒီလူကကျောင်းလက်မရှိတဲ့သူအလုပ်ခေါ်တယ်အလုပ်ရှင်ကအင်တာဗျူးခေါ်ပြူတာလက်မကိုတွေ့ရုံနဲ့လက်မရှိတဲ့သူပြီးလို့စင် permanent အလုပ်ပေးမယ်ဆိုရင်ဟိုသာပေါ့ဒီအစိုးရရညွန်လာတာကသူ့ရဲ့ကျောင်းမပြီးလာလို့ရှိရင် permanent မရဘူးအလုပ်ကိုနှစ်နှစ်စာချုပ်တစ်နှစ်စာချုပ်သုံးနှစ်စာချုပ်နဲ့ပဲသွားရတာအများအဖြစ်ပေါ့နော်အများအဖြစ်ပေါ့ဆိုတော့ဒီကျောင်းတစ်ခုပြီးတာဒီပလိုမာတစ်ခုပြီးတာလည်းဒီဂရီတစ်ခုပြီးတာလူနေကျောင်းတာ permanent နေရရတာပေါ့ဆိုတော့သူ့ရဲ့ level မြင့်ဆိုတော့နေရရတာပေါ့ဆိုတော့ကျွန်တော်တို့လိုမျိုး basic အခြေခံအောင်ပြီးတော့တဖြည်းဖြည်းတက်သွားတာမျိုးမဟုတ်ပဲねသူ့ရဲ့ပညာ life ရမှာသူကသွားမှာဆိုတော့ဒါဘာကြောင့် drive နေလဲဆိုတော့ကျွန်တော်တို့ဒီရှိတဲ့အတိုင်းပဲဖြစ်မရှိတဲ့အတိုင်းပဲဖြစ်ပညာရေးချင်းနဲ့တွက်မယ်ဆိုရင်ပညာသင်ဆိုရင်တော့ကိုကြားစိတ်ကမကွာမဲ့တူတော့ဒီ drive နာတာပိုကောင်းတာပေါ့ film drive နာပိုကောင်းတာပေါ့နော်အဲ့ဒါပြင်ပြီးအလုပ်ကိုင်နေပဲဆိုတော့ပို့ပြီးအခွင့်အရေးလည်းရှိတာပေါ့ပြီးနောက်တစ်ခုကနိုင်ငံသားရခွင့်လည်းရှိတာပေါ့ကျွန်တော်တို့ time မှာညတာနေ့နေ့စနေလိုက်တဲ့နိုင်ငံသားရှောက်လို့မရအောင်ဖိုင်စကားဘလောက်ပဲတွန်းနေငါလည်းဆောက်လို့မရဘူးဆိုတော့ဒီမှာကျွန်တော်တို့9နှစ်6နှစ်နေလိုက်ရုံနဲ့ဘာစကားတက်တယ်သူတို့နိုင်ငံမှာလုပ်လို့ပြီးဆိုရင်နိုင်ငံသားအတန်းပြီးတာမျိုးကြီးပေါ့နော်ကိုဆောက်လို့ရှင်ပေါ့နိုင်ငံသားရတာမျိုးရှိတယ်နိုင်ငံသားအခွင့်အရေးတွေပေါ့နော်ပြီးရင်သူတို့နိုင်ငံရဲ့လက်မကြီး strong ဖြစ်တယ်ဒီနိုင်ငံလက်မနဲ့ကဘာပတ်လို့ရတယ်ဥရောပနိုင်ငံ20ကျော်ကိုလည်းတကားမရှိအဲဒါမရှိဘူးတိုက်ရှင်ဝင်ထွက်လို့ရတယ်ဆိုတော့လူအခွင့်အရေးကိုအပြည့်အဝခံစားရတာပေါ့ကျွန်တော်တို့မာဗီယာနေထိုင်းဝင်မယ်ဆိုရင်တော့မာဗီဇာရှိတောင်မှKBK ရေခံရတာလေနော်ဆိုတော့ဒီ stress တွေကတော့ပေါ့သွားမှသိကြတယ်ဆိုတော့ကောင်းတဲ့ချက်တွေကလည်းအများကြီးရှိတယ်ဆိုတော့သူရဲ့အားနည်းချက်ဘာရှိမလဲဆိုတော့ဟုတ်တယ်သူရဲ့ဘာသာစကားကမ္ဘာမှာတနိုင်ငံပဲသုံးတာတခြားနိုင်ငံမှာအနည်းငယ်ရှိပဲသူတို့လူမျိုးတွေတောင်းနိုင်မှာရှိမယ်ဒီဘာသာစကားကိုတော့တသက်ပြန်သုံးရမယ်ပြီးလို့ရှိရင်ဒီနိုင်ငံမှာပဲအလုပ်မှာဖြစ်မယ်ဆိုတော့ဒီဘာသာစကားနဲ့ပဲသွားမယ်ဆိုရင်ပေါ့ And of course တို့ short degree ပါတက်လို့ကြတော့လည်းအင်္ဂလိပ်စကားပဲကျောင်းမယ်ဆိုတော့ဒီနိုင်ငံက certificate နဲ့တခြားနိုင်ငံအလုပ်ဆောက်မယ်ဆိုရင်လည်းသူလည်းအားသာချက်ရှိတယ်ဟုတ်သားပါတခြားနိုင်ငံမှာအင်္ဂလိပ်ဘာသာစကားနဲ့အလုပ်တလုပ်လို့ရတယ်လို့ဆိုသူနာပြုအောင်တဲ့လူတယောက်အနေနဲ့ကဖိလနိုင်ငံ degree ကနေလို့ရှိရင်တခြားနိုင်ငံမှာအင်္ဂလိပ်စကားကျောင်းတယ်ဆိုရင်တခြားနိုင်ငံတခြားယူရိုပနိုင်ငံနဲ့လည်းအလုပ်ဆောက်လို့ရတယ်ပေါ့သူရဲ့ degree ကလည်းဟုတ်သားပေါ့အတိမပြည့်တဲ့နေရာတစ်ခုမှာရထားဆိုတော့လေဆိုတော့အားသာချက်တွေကိုကြည့်မယ်ဆိုတော့အများကြီးရှိတယ်ဆိုတော့သူအားနည်းချက်မရှိမယ်ဆိုဗီနန်ကံမှဟိုစားပါအားနည်းချက်မရှိတဲ့နိုင်ငံမရှိနေဘူးလေနော်ဆိုတော့သူနေရာနဲ့သူကတော့ရှိတယ်ပေါ့ဟုတ်ကဲ့ကျွန်တော်တို့ဒီသွားမယ်ဆိုတော့အခုကျွန်တော်တို့ဒီကျွန်တော်တို့ပထမသုံးယောက်သွားပဲဖြစ်ဒုတိယသုံးယောက်သွားပဲအခုတတိယသုံးသွားမှအဖြစ်ပေါ့နော်ကျွန်တော်တို့သွားတဲ့နေရာမှာဆိုရင်အထူးသဖြင့်ညီမပြားလူတွေကတော့တို့ကရှိကြတာပေါ့တို့မှာ passport ရှိမယ် passport ရှိမယ်အချက်အလက်တွေပြည့်စုံတယ်တို့သွားမယ်ဆိုတော့လေ့လာတာကိုသိကြတာပေါ့ဆိုတော့ကျွန်တော်တို့အခုကဒီ time ပတ်မှာရှိတဲ့လူအဓိကပြောမယ်ဆိုရင်လည်းတို့ဘာလဲကျောင်းသူကျောင်းသားတွေကငယ်ငယ်တော့နေကြီးလာကြတာဆိုရမှာကျောင်းမှာငယ်တဲ့နေလာကြတာဆိုတော့တကယ်ကြွားရမယ်ဆိုတို့မှာမဖုတ်နေရစာမရှိတာတွေတွေ့ရတာပေါ့တချို့ဆိုမဖုတ်နေရှိပြီးတော့မဖုတ်နေအလုပ်တော်ကနမင်ကြီးတာမားတာတို့ဒကောင်ရှင်းနဲ့မဖုတ်နေမှာဟုတ်တာပေါ့အသက်တွေမားနေတာတို့ဆိုတော့ဒါတွေကျွန်တော်တို့တွေ့ရအဲ့ဒါပြန် run ရတာပေါ့တို့ပြန် run ခိုင်းသူတို့ UI ပြန်နေတယ်ပြန်လောက်ရပါတော့ဆိုတော့သူကနိုင်ငံသားကိုထွက်ဖို့အစီအစဉ်ရှိတယ်ဆိုတော့ကိုယ်စာတော့စစ်စစ်ချင်းနဲ့ပထမချက်ပေါ့ကိုမဖုတ်တယ်ကိုစစ်စစ်ချင်းနဲ့အယောက်ရှင်စစ်စစ်ချင်းနဲ့နမင်တူရလားဟုတ်တာပေါ့ကိုနမင်ကမဟုတ်တယ်မှာတမျိုးလားတခါဆင်းမှာတမျိုးလားပေါ့နော်အဲ့ဒါတွေတခြားကြည့်စစ်ချင်းတယ်ပြီးလို့ရှိရင်ဖြစ်နိုင်လို့ဆိုတော့ passport လောက်ထားစစ်ချင်းတယ် passport က9နှစ်ရတယ်လေ passport 9နှစ်ရတယ်ဆိုတော့ passport ကိုလောက်ထားတော့ကိုတော့ကနိုင်ငံကထွက်လို့ရပြီအနည်းဆုံးတော့ကိုစာစာလို့စစ်စစ်ချင်းတယ်ကို join ကိုစ join လို့မယ်ဆိုတာလည်း freelancer ကိုပဲလုံးလုံးလုံးပြီးတော့တကယ်ကြ join မှာစာစာတိုင်းကောက်ကြည့်မယ်ဆိုရင်အချိန်ကနောက်ကျတာမျိုးပေါ့အရင် run ရတာပေါ့နော်အရင်သွားလာလောက်ရတယ်ဆိုတော့အနည်းဆုံးတော့စာစာတိုင်းပြေဆုံးရမယ်ပေါ့နော်ဆိုတော့စာအစားတောင်းကိုကျွန်တော်တို့တခြား runner မှာပါကိုယ်စာအစားတောင်းကို passport ရတဲ့အထိပေါ့နော်ဆိုတော့မိသားစုဝင်နေကြတော့လေမွေးစင်းလေးတွေပေါ့တချို့ကမွေးစင်းမွေးစင်းပျောက်သွားတာတွေရှိတယ်ဗလက်ထလာချုပ်တွေမတွေ့တာတွေရှိတယ်ဆိုတော့မိသားစုဝင်နေဆိုလက်ထလာချုပ်လို့မယ်လက်ထစာချုပ်ကိုမှကျွန်တော်တို့က notify လောက်ရမယ် mover to ရမယ်ဒါတွေလို့မယ်ဆိုတော့လက်ထစာချုပ်ဆိုလက်ထစာချုပ်ရှိထားရမယ်မွေးစင်းဆိုမွေးစင်းရှိထားရမယ်မရှိလို့ဆိုလည်းမျိုးကြမ်းကြိတ်နေပါလေလောက်ရတာဆိုတော့စာအစားတောင်းတွေ prepare ပေါ့ကိုဘာလို့မယ်ဆိုတဲ့စာအစားတောင်းတွေမေးပြီးတော့အရင်ဆုံးအဦးဆုံးကတော့ကိုသားဖို့ထားခဲ့စာတော့ဆိုရင်ဒီစာအစားတော့အရင်ဆုံးလုပ်ထားစေချင်တယ်နောက်မှဟိုစာလုံးမှဒီစာလုံးမှဆိုရင်အဆင်မပြေဘူးအားတစ်ချက်ပေါ့ဆိုတော့ဒုတိယတစ်ချက်ကကျွန်တော်တို့ဒီဘာသာစကားလေ့လာတာပေါ့ကိုအရင်မ join ခင်မှာလည်းဘာသာစကားကိုအရင်ဆုံးနည်းနည်းလေ့လာသွားစေချင်တယ်ပေါ့နော်ဘာသာစကားကိုနည်းနည်းလေ့လာသွားစေချင်တယ်ပြီးမှပဲကိုအားဆုံးဖြတ်ပေါ့တကယ်လာချင်လားတကယ်မလာချင်လားအားဆိုတော့လာတော့လာချင်တယ်စာတော့မလုပ်ချင်လို့ဆိုလည်းအဆင်မပြေဘူးလေနော်ဆိုတော့စာလုံးနိုင်မယ်စာလုံးချင်တယ်ဆိုရင်တော့ရတယ်အခုရောက်သွားတယ်ကျွန်တော်တို့ခေါ်လိုက်တယ်ရောက်သွားတယ်ကျောင်းသူကျောင်းသားလေဆိုလည်းဒါကသူတို့
motivation ရှိလို့သူတို့စူးစမ်းလို့တကယ်သွားချင်လို့ရောက်သွားတာအထူးသဖြင့်ဒီအလူငယ်အပိုင်းနေဆိုရင်ကျွန်တော်တို့ကစာအုပ်တိတ်ချာ run လာတယ်နော်မနက်နေ့လည်းညနေစာအုပ်တစ်ရက်ကို3ချိန်သူတို့3ခေါက်စာလုတ်ခိုင်းတာဆိုတော့လေ